เออตรงนี้เนี่ยอารมณ์โอเปียนเนี่ยจะได้ป่ะเนี่ยอะคือดีวิดีโอนี้มาတော့ကျွန်တော်တွေအဲဒီ UI မျိုးပေါ့เนาะ Adobe ထဲမှာအဓိကပြင်နောက်ထပ်ဒီ Java code ကိုအသုံးပြုပြီးတော့မှာ create လုပ်ပုံမျိုးပြပြပေးတာဖြစ်ပါတယ်အဲ့တော့အရင်ဗီဒီယိုမှာကျွန်တော်တွေဒီ UI design အတွက် layout file တစ်ခုစောက်ပြီးတော့မှာကျွန်တော်တွေဒီ Adobe file နဲ့လာပြီးတော့ပေါင်းပေးတယ်ပေါ့เนาะအဲ့ကျတော့ဒီ UI တစ်ခု create လုပ်ဖို့တော့ပေါ့เนาะ application တစ်ခုဒီapplication တစ်ခုမှာဒီ page ပေါ့เนาะဒီပေါ်လာမဲ့ screen တစ်ခုမှာအဓိကပြည့် activity အဲ့ဒီ activity မှာအဓိကပြည့်ဒီ layout file နဲ့ပဲပေါင်းပြီးတော့ UI တွေကိုအဓိကပြည့် create လုပ်လို့ရသလားဆိုတော့မဟုတ်ပါဘူး java code နဲ့လည်းကျွန်တော်တို့လုပ်လို့ရတယ်ပေါ့เนาะဒါဆိုတော့ကျွန်တော်တို့ဒီ video တွေမှာဒီ video လေးမှာပေါ့เนาะကျွန်တော်ဒီ java code နဲ့ဒီ component တွေပေါ့เนาะ UI component တွေ create လုပ်ပြီးတော့မှာဒီအတူတည်းမှာထည့်တဲ့ခါလေးကိုကျွန်တော်လုပ်ပေးတာမှာဖြစ်ပါတယ်ဒါဆိုတော့ရင်အခုကျွန်တော်ဒီset ထားတဲ့ set content view ကိုကျွန်တော်ပိတ်လိုက်မှာပေါ့เนาะဒါဆိုလို့ရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီ dynamic java code ကို java code နဲ့ပေါ့เนาะဒီ UI create လုပ်မယ်အဲ့တော့ UI create လုပ်မယ်အခုကျွန်တော် pattern တစ်ခု create လုပ်လိုက်မယ် video one pattern ဆိုရမှာ pattern new pattern ဆိုရမှာကျွန်တော်ရေး create လုပ်လို့ရတယ်အဲ့တော့ pattern dot set အဲ့ pattern မှာ pattern ရဲ့ဟိုနာမည်ပေါ့เนาะနာမည်ကို pattern ပေါ့အားဆိုရင်ကျွန်တော်တို့အခုbutton တစ်ခု create လုပ်ပြီးသွားပြီအဲ့ဒီ button ကိုကျွန်တော်ဒီ adobe မှာလာပြီးတော့ထည့်ချင်တာအဲ့လိုမျိုးထည့်ချင်တယ်ဆိုလို့ချင်းကျွန်တော်သုံးပြရမယ့် method ကလည်း search content view ပါမယ်ဒါမှမဟုတ် search content view ပေါ်မှာကျွန်တော်နေထည့်လို့ရတဲ့ပုံစံအနေနဲ့သူ့ရဲ့ parameter က view ရှိတယ်ပြီးသွားလို့ရှိရင် layout file ရှိတယ်ကျွန်တော်တို့အရင်ကကျတော့ layout file ကိုအသုံးပြုပြီးတော့မှထည့်ခဲ့တာဒီတစ်ခါကျတော့ကျွန်တော်တို့ကိုယ်တိုင် java code ကိုအသုံးပြုပြီးတော့မှ create လုပ်ထားတဲ့ view အဲ့တော့ကျွန်တော်ကဒီ method လေးကိုအသုံးပြုမယ်အဲ့ထဲမှာကျွန်တော် view ကကျတော့ button ပေါ့နော်အဲ့တော့ဒီ component တွေအားလုံးကအဓိကပြသူက view ပဲပေါ့နော်သူရဲ့ဟာ view ဆိုအဲ့ကြတော့ကျွန်တော်က button ဆိုပြီးတော့မှကျွန်တော်ကောက်ထည့်လိုက်အားဆိုရင်ဒီ button လေးကဒီ main activity ထဲမှာရောက်သွားပြီအဲ့ဒါဆိုကျွန်တော်ကြည့်လိုက်မယ်နော်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့button လေးက activity မှာလာပြီးတော့ add ပေါ်လာပြီးပြပေါ်လာပြီးဒါဆိုလို့ရှိရင်ဒီလိုနီးနေပေါ့နော်ကျွန်တော်တွေUI တွေကိုကျွန်တော် Java code နဲ့လည်းလိုတယ်လို့ create လုပ်လို့ရတယ်ပေါ့နော်အဲတော့တစ်ခါတလေကို application ရေးတဲ့အချိန်ကျက်လို့ရှိရင်အဲ့လိုမျိုးအသုံးပြုရတဲ့အချိန်မျိုးတွေကြုံလာတတ်ပါတယ်အချိန်ကြာတာမျိုးပုံစံမျိုးသုံးလို့ရတယ်ပေါ့နော်အဲဒါဆိုလို့ရှိရင်ကျွန်တော်ရဲ့ pattern ကလည်းအပြည့်ဖြစ်နေတယ်ပေါ့နော်အပြည့်ဖြစ်နေတော့ကျွန်တော်အဲ့တော့ဘာလုပ်လိုက်မလဲဆိုတော့ root တရားလေးတစ်ခုကျွန်တော်လုပ်လိုက်မယ်အဲ့ဒါ linear လေးအောင်အဲ့ဒါ linear လေးအောင်ကိုကျွန်တော်set orientation ဆိုတာ linear layout particle ဆိုတာ ਨੇ ပြီးတော့ဆိုအဲ့ဒီ layout ထဲမှာမှဒါ main layout အဲ့ဒီ layout ထဲမှာမှကျွန်တော် add view အဲ့တော့ view တွေတဲ့ကိုမနဲ့ထပ်ပြီးတော့ view တွေထည့်ခြင်းလဲဆိုလို့ရှင် add view ဆိုတဲ့ method ရှိပါတယ်အဲ့တော့ linear layout တွေကျွန်တော်ပါထည့်လိုက်မယ်ဆိုတော့ sorry ကောင်းအောင် pattern ဖြေလို့ပါအဲ့တော့ pattern ထည့်လိုက်မယ်ပေါ့နော်ဒီဒီဟိုအဲ့ဆိုရင်ဒီ linear layout ထဲမှာပတ်တန်ရောက်တော့ဒီအဲ့ဒီတခါဆိုရင်ဒီ set content view ထဲမှာပါထည့်လိုက်မယ်ဆိုတော့ linear layout ထည့်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ပါဖြစ်ပါမလဲဆိုတော့ linear layout ထဲမှာကျွန်တော်ရဲ့ပတ်တန်လေးရောက်တော့မှာเนาะဒါဆိုတော့အပြည့်မဟုတ်တော့ဘူးဒီ screen အပြည့်ကြီးက linear layout ပေါ့เนาะဒီ screen အပြည့်ကြီးက linear layout ဖြစ်သွားမယ်ဒါဆိုရင် item မှာပတ်တန်လေးတစ်ခုပေါ့เนาะအဲကျွန်တော်အခုနောက်တဲ့ video တွေမှာတော့ layout အကြောင်းတက်တက်လုံးဝ only detail ရှင်းပြမှာပါဒါကအခုဒီ video လေးမှာတော့ကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီ view တွေကိုပေါ့နော် dynamic ကျွန်တော်တို့ java code ကိုအသုံးပြုပြီးတော့ create လုပ်လို့ရတယ်ဆိုတာကိုကြည့်ကြည့်ချင်တာဖြစ်ပါတယ်အခုဆိုလို့ရှိရင် view တွေထဲမှာလည်းထပ်ပြီးတော့ view တွေထည့်လို့ရတယ်လို့ main adobe ထဲမှာလည်းကျွန်တော်တို့ view တွေထည့်လို့ရပါတယ်ဒါဆိုလို့ရှိရင်နောက် video တွေမှာပြန်ဆုံတွေ့မယ်เนาะအားလုံးကြည့်ကြည့်မြင်ကြပါနော်